နေတင်ထုတ်တရင်သားတွေ channel တွေဖတ်တဲ့ဒုတိယပိုင်းစီစဉ်ပေါ့နော်ဟုတ်ကဲ့ပါဒုတိယပိုင်းစီစဉ်ပေါ့ဗျာအဲကိုမော်လူလို့ဗာနဲ့စဖတ်ပြဒါဆိုတော့ပြောသလိုပေါ့လေဒီနေ့ကတော့ဟိုဘုံတရင်နေနဲ့ဟာတရင်ကျို့ဝါကျို့ပွဲတရင်နေနဲ့ပေါ့ဗျာဟောဒီထဲမှာမှဆိုတော့ပြောတဲ့ဗာလဲဒီဒုတိယအလင်း channel တိုက်ကွန်ပျူတာတွေကိစ္စပေါ့နော်ဒါရင်ဖြစ်နေတာပေါ့ဗျာနောက်တစ်ခုဟိုဟိုမှာ voice မှာလည်းတွေးလိုက်သေးတယ်ဗျာဒီနေ့ထွက်လာတဲ့ voice တရင်သားမှာကျွန်တော်တို့မနေ့ကပြောတဲ့ဒီရန်ကုန်တလေးဆန်ဦးရင်နဲ့ဆင်မာလေးမူမူဟုတ်ကဲ့ဟိုကလုတ်ပေးတာဘတ်ဒီပါတီပေါ့မွေးနေ့ပါတီလုတ်ပေးတာတရင်တပ်ပုံလေးနဲ့တော်တော်ဝေစရာလေးဖော်ပြထားတွေးလိုက်တယ်ဗျာဟုတ်ကဲ့ပါဒါကတော့ကျွန်တော်တို့တကယ်လွန်းစရာလဲလွန်းစရာလေးပေါ့ဗျာအော်မမူရီဟူဆိုတာတချင်းထဲမှာတော့မပါတာဘူးဗျအခုအသက်60ပြည့်သွားပြီဟုတ်ကဲ့ပါဒါမှလည်းကြည့်ရပုံစံကတော့ဟိုကျမကြီးကောင်းတဲ့ပုံဟုတ်တယ်ဟုတ်တယ်ဟုတ်ကဲ့ပါအဲ့တော့ဒီမှာပထမဆုံးစဖတ်ချင်တာတော့ဒီ voice ကပဲပေါ့ဗျာဒီပါအတွင်းသတင်းတွေကထူးခြားသတင်းလေးတစ်ခုကိုပြန်ထောက်ကောက်နှုတ်တာပေါ့နော်အဲ့တော့ဒီမိုကရေစီလှုပ်ရှားမှုအထိမ်းအမှတ်ပြတိုက်တီထောင်မီတဲ့ဆိုပြီးတော့ပါလာပါတယ်အဲ voice မှာအာနာရှင်လက်အောက်သို့ကြောက်ခဲ့သည့်1962ခုနှစ်မှစတင်1988ဒီမိုကရေစီရေတော်ပုံကာလနဲ့ခေတ်အဆက်ဆက်ဒီမိုကရေစီရေလှုပ်ရှားမှုမှတ်တမ်းများအားလုံးကိုထိမ့်သိမ်းပြတ်တရန်တမိုင်းပြတိုက်တစ်ခုတည်ထောင်သွားမည်ဖြစ်ကြောင်းပြတိုက်ဖြစ်မြောက်ရေးကော်မတီဝင်ဦးဇော်သက်ထွေးကပြောတယ်တဲ့အဆိုပါပြတိုက်တွင်1962မတ်လမှယနေ့အထိဒီမိုကရေစီရေလှုပ်ရှားခဲ့မှုတမိုင်းပုံရိပ်များကိုစူးစီးထိမ့်သိမ်းထားမည်ဖြစ်ပြီးပြည်သူများကအချက်လက်မှတ်တမ်းများပေးပို့ကူညီစေလိုကြောင်းတဲ့88မျိုးဆက်ကောင်းဆောင်ဦးမင်းကိုနိုင်ကပြောကြားပါတယ်တဲ့ပြားလိုက်တီထောင်ရန်ရှစ်လေးလုံးရေးတော်ပုံငွေရတုကျင်းပါရေးကော်မတီကငွေကျပ်300မတည်ထားပြီးပြည်သူများကတပ်စွမ်းဤဘက်မှပါဝင်ကူညီရန်ဖြစ်မြောက်ရေးကော်မတီမှပန်ချားထားတယ်ဆိုပြီးတော့ The Voice Weekly မှာရေးထားတာပါဟုတ်ကဲ့ဒါတော့ကောင်းတဲ့လူပဲပြောရမှာဟုတ်တယ်ဗျာဒီလိုပြလိုက်မျိုးရှေ့တင်တာပေါ့ဗျာနောက်ပြီးတော့တမိုင်းကိုလည်းနောက်လူတွေတည်တာပေါ့ဗျာတည်ကြတာပေါ့ဟုတ်ကဲ့ဇာတ်လိုက်တစ်ခုဆောက်ဖို့တော့တိတ်တော့မလွယ်ဘူးねသူတွေချက်သိန်းထောင်ချီကုန်မယ်ဗျာကောင်းပါပါလေသူတို့က200မတည်လိုက်တယ်ဆိုတော့ဟုတ်ကဲ့နောက်တချို့လူတွေကငွေကြီးလူတာအပြင်ဟိုတချို့အချက်လက်တို့တမိုင်းထောက်ထားတို့ဒါပို့ရေးကြီးတာဇာတ်တန်းတို့ကလည်းလူနိုင်တာပေါ့ဗျာအဲကျွန်တော်ကတော့ဒီနေ့ထွက်လာတဲ့ The Voice ဒီနေ့တင်ထုတ်တင်းစာအေဒအာပေါ်လေးဖတ်ပြချင်ပါတယ်ဗျာသူကတော့ဒီရိုးရိုးလေးပေးထားပါတယ်လူငယ်နဲ့မွေးစေဝအနေနဲ့ကောင်းတဲ့ပေးထားပြီးသူကိုယ်တိုင်ရေးထားပါတယ်လမ်းတင်ပါတီခက်ကားတဲ့ဆိုင်ဆိုင်ဦးပြိုင်ပွဲကောင်းတဲ့နဲ့တော့တူနေတယ်ဒါပေမဲ့အခုအချိန်ကဒီကောင်းတဲ့မှာအကြောင်းအရာကိုမဖြစ်မနေပြောကူပြောရမယ်အချိန်ရောက်နေပြီတဲ့ဒီကနေ့မြန်မာလူငယ်ဒုကိုကြီးမားဆုံးအနောက်ရှက်ပေးဖြည့်ဆည်းနေတာမွေးစေဝပဲဆိုပြီးတော့မွေးစေဝလို့ပြောလို့ရှင်တဲ့ကွန်ဆေးလေးရက်ကအဆဆေးကြောက်ဘိမ်းမြူရာဘခေါ်မြင်းစေးခေါ်အိုက်စ်ခေါ်မက်တာအက်ဖက်တမင်းစေးပြားတွေထိပါတယ်အခုနောက်ပိုင်းလမ်းဘေးမှာလေလွင့်နေတဲ့ကလေးငယ်တွေတုံးနေတဲ့ကော်ရှူတာပါထတ်တိုးလာတယ်ကျွန်တော်တို့နိုင်ငံမှာကတဲ့ကုံလွန်ခဲ့တဲ့အနှစ်20ကာလမှာအစိုးရအနေနဲ့ရည်ရွယ်ချက်ဖြစ်စေမရည်ရွယ်ချက်ဖြစ်စေနိုင်ငံရေးကလွယ်လို့ကျန်းသာကြိုက်တယ်လို့လို့ဆိုလို့ခွင့်ပြုခဲ့တယ်လို့ဖြစ်ခဲ့တော့မွေးရည်စေဝါလိန်ကိစ္စနဲ့လောင်းကစားမှုတွေကတိတ်များခဲ့တယ်အဲဒီအားလုံးကလည်းတစ်ခုနဲ့တစ်ခုဆက်ဆက်နေတယ်ဒါကပညာရေးစနစ်ကလေးတွေလူငယ်တွေကိုဝိပန်ပိုင်းခြားမှုဆွဲထက်မြက်အောင်နိုင်ငံတကာအစ်စ်မေအောင်နိုင်ငံကြီးသားတွေတိရှိလေးလာအပ်တဲ့ပြည်သူနေတီလိုသင်္ကန်းသားတွေတင်ကြားလေ့ကျင့်ပြူထောင်ပေးတဲ့စနစ်မျိုးမဟုတ်တဲ့ဖြင့်ကျောင်းပြင်ပလူမှုရေးလှုပ်ရှားမှုတွေကိုလည်းဥသာပေးတဲ့ပညာရေးစနစ်မျိုးမဟုတ်ဘူးအကျိုးဆက်ကားတဲ့ကျောင်းနေရွယ်ကလေးငယ်တွေကိုဂိမ်းဆိုင်မှာချိန်ဖြုံးလာတဲ့ငယ်ရွယ်စလင်းကားနဲ့ရည်သားထားတဲ့ဒီကလပ်လူနေရာတွေမှာဘီယာအရက်ဆေးကြောက်ဆေးပြားတွေနဲ့စထိတွေ့မိကြတယ်အင်္ဂလိပ်တွေရေတောက်တက်လာအောင်လဲမီဒီယာမျိုးစုံကနေလွဲလန်းပြသလိုဖြစ်ပြီးတော့လမ်းဘေးဆိုင်ကအစားရက်ဆက်ထားတဲ့ဝိုင်ပလင်းတွေဖော်ဖော်တီတီဝယ်လို့ရနေတာကပံ့ပိုးပေးသလိုဖြစ်နေတယ်တဲ့အဲ့တော့ရုပ်ရှင်တို့ဂီတတို့လောကမှာရှိတဲ့သူတွေကိုအတူယူနေတဲ့ဆယ်ကျော်တဲ့လူငယ်တွေမှလည်းမွေးရည်စေဝါရဲ့တားကောင်တွေဖြစ်လာတယ်ကြာလိုက်ရင်ကျွန်တော်တို့မြန်မာလူအဖွဲ့အစည်းအနာဂတ်ကိုချိန်ရောက်လာတော့မယ်တဲ့ချင်းပြည်နယ်မှာဆိုလို့ရှိရင်ကုန်လွန်ခဲ့တဲ့20တွင်မှဘိမ်းမြူတုံးဆွဲတဲ့လူငယ်အရေးအတွက်တိတ်များလာတယ်။ဒေသခံတွေကတော့အာနာပိုင်တွေကဓာရီကိုတည့်ရနဲ့တမင်လှုပ်ပေးထားတာလို့တော့ဆွဆွဲမှုတွေရှိတယ်။ဒီနေ့လမ်းပေါ်မှာပြိုင်ကားနဲ့တောင်းချမ်းနေတာတို့လူတယောက်ကိုလက်လွန်ချေလွန်အသေးရိုက်တက်ပြစ်တာတို့မိအဖေကိုပြန်တက်တာတို့အမြင်မတော်ကိုကားဝစားစေနာလူမြင်ကွင်းမှာကြောင်တောင်တောင်ပြုတ်မှုဓာရီရဲ့နောက်မှာမွေးရည်စေဝါကစေစားနေတာဆိုပြီးတော့ဒီအခုလက်ရှိလူငယ်လူတွေမွေးရည်စေဝါပြဿနာတွေနဲ့ဒီပြမှုတွေပြင်းထန်လာတာတို့ထောက်ပြပြီးဝေဖန်ရေးသားထားတာပါဗျ
ကျွန်တော်တို့လည်းခဏခဏထုတ်လင်းဖို့ပါတယ်။အမြင့်ကြီးများမှာဆိုလည်းအချိန်တွေတော်တော်ဆိုးနေဟုတ်ပါဗျာ။လူငယ်တွေကဟုတ်ကဲ့ဒီမှာကတော့ကျွန်တော်တို့ daily 11ပေါ့ဗျာ။အဲ့ဒီမှာမျက်နှာပုံးသတင်းလေးပါလာတာပါ။အဲ့ကျွန်တော်တို့ကောင်းတော့ဖတ်ပြပါမယ်။ဒါယခုနှစ်တွင်နိုင်ငံရေးကျင်းသားအကုန်လုံးလွတ်ပေးမည်ဟုသမ္မတကပြောကြားထားတော်လဲ။ထပ်မံဖန်ဆီးခံရသည့်နိုင်ငံရေးကျင်းသားရှိနေဟု AAPP ထုတ်ပြန်ဒီနှစ်ကုံဆိုတော့ဒါဒီဇင်ဘာအကုန်မှာလွတ်ပြရမှာပေါ့ဟုတ်ပါဒါပေမဲ့ထပ်ဖမ်းနေတယ်ဆိုပြီးတော့ EBP ကထုတ်ပြန်ထားတာပါဒီနိုင်ငံရေးကျင်းသား CCA ကော်မတီရဲ့အစည်းအရာအကျဉ်းတော်များအတွင်း125ဦးကြန့်ရှိနေပြီ22ဦးအားပြန်လည်စီစဉ်နေသည်ဟုသိရသည်တဲ့ EBP အဖွဲ့တွဲဘက်အထွေထွေတွင်မူဥပိုလ်ကြီးကပုံမှန်18တို့905ခါခွေးတို့တော့မလွတ်တာနဲ့ပတ်သက်ရင်တော့အစိုးရနဲ့သက်ဆိုင်နေတယ်လို့သူတို့မလွတ်တာနဲ့ပတ်သက်ပြီးအစိုးရနဲ့သက်ဆိုင်လို့ပြောတယ်ပေါ့ဆိုတော့ AAPP ကကနဦးမှာ113ဦးကျန်တယ်လို့ပြောထားရတာလေ။အခု125ဦးဆိုတော့12ဦးထပ်တိုးလာတဲ့သဘောပဲဗျ။ထပ်မံဖမ်းဆီးနေတယ်ဆိုတော့လေအခုတလောဖမ်းနဲ့စီးတဲ့ဟာတွေကတော့12ဦးဆိုတော့အဓိကတော့လွတ်မယ်လို့ပြောရင်းကဟိုထပ်ဖမ်းတာလေ။အရေးအတွက်ရှိနေတယ်ဆိုတော့တင်းလေးပါဗျ။ပြီးခဲ့တဲ့ဘက်ကကာတွန်းတစ်ခုဖတ်ပြလိုက်တယ်လို့ပေါ့ဗျ။18နဲ့ပြန်လွတ်ပေးပြီး18တင်းနဲ့ပြန်ဖမ်းနေတယ်ဆိုတာအထုံးနဲ့အသွင်းနဲ့ကျွန်တော်တို့ဒီ11မှာပါလာပါ daily 11မှာပါလာပါရန်ကုန်မန္တလေးအပြင်နဲ့အိမ်ရလိုအပ်ချက်မြင့်တက်နေတဲ့ပြည်နယ်တိုင်းဒေသကြီးများမှာလည်းတန်ဖိုးနဲ့အိမ်ရစီမံကိန်းတွေကိုတည်ဆောက်သွားမယ်ဆိုပြီးတိုင်းပြည်လိုအနှံ့ပေါ့နော်တန်ဖိုးနဲ့အိမ်ရစီမံကိန်းတွေတည်ဆောက်သွားမယ်ဆိုပြီးဆောက်လုပ်ဝန်ကြီးဌာနကပြောတယ်တဲ့အဲ့မှာသူကဥချိန်မှာတန်ဖိုးနဲ့အိမ်ရစီမံကိန်းတွေကိုရန်ကုန်မှာလှိုင်သာမြို့နယ်ရွှေလင်းဘန်းရွာဟောင်းမှာရွှေလင်းဘန်းတန်ဖိုးနဲ့အိမ်ရစီမံကိန်းကိုစတင်တည်ဆောက်နေပြီတဲ့တကုံစိတ်ကမ်းမှာကအေယာဝန်နဲ့ရတနာတိုင်းလက်တီစောင့်နေပြီတဲ့ဒါအပြင်မန္တလေးမှာလည်းတန်ဖိုးနဲ့အင်အားတစ်ခုတည်ဆောက်ဖို့တက်ဆိုင်အတိုင်းဒေသကြီးအစိုးရအဖွဲ့နဲ့ညှိနှိုင်းစီစဉ်နေပါတယ်ဆိုပြီးစောက်လို့ရေးဝန်ကြီးဌာနမြို့ရွာနဲ့ဥယျာဉ်ဖွံ့ဖြိုးရေးဦးတည်ဌာနညွှန်ကြားမှုဦးယူခိုင်ကပြောကြားတယ်တန်ဖိုးနဲ့အင်အားတွေကိုတိုင်းပြည်လုံးမှာအကောင့်ထည့်ဖို့စီစဉ်ထားတယ်တဲ့ဒါပေမဲ့ပြည်နယ်တိုင်းဒေသကြီးလိုက်အစိုးရအဖွဲ့တွေနဲ့တော့ညှိနှိုင်းအောင်ပါပေါ့တဲ့ဆိုတော့ဒါလေးကကောင်းတဲ့လေးပေါ့ဗျာတန်ဖိုးဘယ်လောက်နည်းမလဲတော့ကျွန်တော်တို့ကြည့်ရမှာပေါ့ဟုတ်ကဲ့ပါဒီကနေ့ဒါဒုတိယပိုင်းပေါ့ဗျာဟုတ်ကဲ့ဒုတိယပိုင်းအဲဒီဂျာနယ်များအာနေစဉ်သတင်းစာများဖတ်ကြားခြင်းအစီအစဉ်ကိုကာတွန်းလေးတစ်ခွနဲ့ဒါစစ်မှန်တဲ့ငြိမ်းချမ်းရေးစစ်မှန်တဲ့ဒီမိုကရေစီစစ်မှန်ဆိုပြီးတော့ခေါင်းပေါင်းစားနဲ့တယောက်ကတော့ပြောနေတာပဲနောက်ကပြေးလိုက်လာတဲ့တယောက်ကတော့ဆရာရဲတဲ့အခုလောလောဆယ်တော့စစ်မှန်တဲ့လက်တယ်တွေ့မိဖို့အရေးကြီးပါတယ်လို့ကာတွန်းကတော့ပြောတတ်တာပဲဒါဒုတိယပိုင်းပေါ့ဗျာဖတ်ကြားခြင်းအစီအစဉ်ကိုဒီကာတွန်းလေးနဲ့ပဲအဆုံးသတ်လိုက်ပါတယ်ခင်ဗျာကျမ်းမာချမ်းသာကြပါစေ